အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မဲတင်ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ပါခင်ဗျာဆရာတော်ဖုန်းနဲ့တော်ဒီနေ့ဆရာရမ်းန်ထွန်းကောင်းကောင်းမြို့တော်ကဖြစ်ပါတယ်ဆရာထံဗေဒမင်းအပရိတ်တမိတ်ချက်ခုနှစ်သားသမီးအားလုံးကိုယ်စိတ်နှဖျားစမ်းမချမ်းသာပါစေကြောင်းဥစွာပဏမနှုတ်ခွန်းဆက်တာအပ်ပါတယ်မင်္ဂလာပါအခုစာနေနဲ့တိုင်းမဲ့တင်ပြဆွေးနွေးဟောပြောပေးသွားမှာကတော့2024ခုနှစ်ရှစ်လပိုင်းအောက်ဂတ်စ်လတလတာမှာခုနှစ်နှစ်ခုနှစ်နှစ်တော့ခုနှစ်ရသားသမီးတို့ရဲ့ကံကြမ္မာကံစားတာဟော့စတန်လေးကိုဆွေးနွေးဟောပြောပြီးသွားမှာပဲဖြစ်ပါတယ်မင်္ဂလာပါမင်္ဂလာပါခင်ဗျာ2024ခုနှစ်အောက်ဂတ်စ်လရှစ်လပိုင်းမှာတနင်္ဂနွေသားသမီးရဲ့ကံကြမ္မာကံစားတာဆန်းစပ်တာအခိုက်မှာရှစ်လပိုင်းအောက်ဂတ်စ်လ9ရက်နဲ့ရှစ်လပိုင်းအောက်ဂတ်စ်လ16ရက်အတောအတွက်ရက်ကလေးကတော့ညံ့တယ်ရှစ်လပိုင်း9ရက်အတွင်းလဲကောင်းတယ်ရှစ်လပိုင်း16ရက်ကြော်သားလို့ရှိရင်လာကုန်31အတောအတွင်းထိလုပ်ငန်းကိုင်ငန်းရောင်းကြီးဝယ်ရေးကိစ္စအားလုံးအောင်မြင်မယ်ဒေါသစိတ်ကလေးတော့နည်းနည်းထိမ့်သင့်တယ်တန်ငွေတွေသားသမီးကံချောင်းမှာစားတာဆန်းစပ်တာအခိုက်မှာတက်ကြီးရုံလူပုဂ္ဂိုလ်တို့ကိုကူညီဖေးမဆောင်ထောက်ရမယ်ရောင်းကုန်ပစ္စည်းအကြောင်းဝယ်တော့တွင်ချန်နိုင်မယ်နည်းနည်းလေးခရူးစားရမှာကအိုးအိမ်အိမ်ချမြေအချုပ်ချင်းပြဿနာဖြစ်ရှင်းရခြင်းရှိတယ်စာရွက်စာတမ်းကိစ္စရဏပတ်သက်ပြီးစိတ်အခမ်းမတင်တာတွေဖြစ်ပြတတ်တယ်သားသမီးနဲ့မိဘချမိဘနဲ့သားသမီးချမှာမလိုလားအပ်တဲ့ပြဿနာကိစ္စတွေကြုံတွေ့ရဖို့ရှိလို့ဂရုစိုက်ပေးပါလို့ဇာနေနဲ့မေတ္တာရက်ခံပါရစေစကားများတာရံဖြစ်တာညှဉ်းခုံတာပရိပခပြဿနာကိစ္စတွေဓတိထားပေးဖို့လိုအပ်တယ်ခမညတန်ငွေတွေသားသမီးများခမညအောက်ကစလာရှစ်လပိုင်းမှာအိမ်နောင်ကြီးမတင်မမြတ်တပါတမီးကြီးသားနှလုံးသားရဲ့အရှိကစားအတင်အစဉ်ပြေနိုင်ရှေလုံးဝလုံးဝအားနေနေတယ်တမီးသားကြီးမကောင်းထင်းရောက်ထင်မတန်တရားပွားများတာတွေကြုံငင်းရှိနေတဲ့အတွက်အဆဆာရရာအိမ်နောင်တယ်များအိမ်နောင်ရှင်များအထုခရူးဆိုင်ကိုဆရာနေနဲ့မေတ္တာရက်ခံတယ်ဆွဲကောင်းနဲ့တတ်တီကောင်းနဲ့လက်တွေစူးစားတတ်တဲ့တန်ငွေသားသမီးများအောက်ဂတ်စ်လ၈လပိုင်း16ရက်ကျောင်းရင်လာကုန်အတော်အတွက်မှာရောင်ရည်ဝယ်ရည်လုပ်ငန်းစီးပွားအဆဆရအောင်မြင်မယ်လက်တလို့တော့ဘလို့ပဲလုပ်ငန်းစီးပွားတွေလောက်ကင်လောက်ကင်အစင်မပြေသေးဘူးလုပ်ငန်းရေးပိုင်းစီးပွားရေးပိုင်းလုံဆောင်မှုအကန့်ကာနာပိုင်းနေအဆဆအရာရာခရူးဆိုင်ပေးဖို့တတိပြုတ်ပေးဖို့ဆက်မြတ်တာရက်ခံတယ်ညာအိမ်ညာနေခရီးတို့သွာလာခြင်းစတာမကောင်းသေးဘူးအတတ်နိုင်ဆုံးခရူးဆိုင်ပေးပါကြမ်းမကြီးမလေထိုးလေအောင်စီလေးဝမ်ပိုင်းနဲ့ပတ်သက်တဲ့ကြမ်းမကြီးကြမ်းမကြီးစာတာကြမ်းမကြီးကံကြမ်းမကြီးတို့နဲ့ပတ်သက်ပြီးကုသရေးမှုခံယူရခြင်းရှိတယ်။ဒါကြောင့်အဆဆရရဂရုစိုက်ပေးပါတတိပြုတ်ပေးပါလို့ဆရာအနေနဲ့မြတ်တာရခံပါရစေ။အချိုးပိကိင္ကနံလေကိင္ကနံတုံညာကိင္ကနံ၆ကိင္ကနံတို့အချိုးပြုတ်မယ်။လေကနံ၆ကနံတုံညာကနအချိုးပေးမယ်။အနီယောအစိမ်းရောင်ပန်းရောင်တို့အကျော်ပေးလိုက်မယ်။ကောင်းကျော်ဖြစ်စေမယ်။နေအိမ်မှာအသုံးအဆောင်မှာပြုလို့တဲ့ပစ္စည်းပစ္စပြည့်စည်များရှိရင်စွန့်ပြစ်ပေးပေးပါ။အိမ်မှာနည်းနည်းလေးလက်ပိတ်တာတွေဖြစ်ပြတတ်တဲ့အိမ်ဘူးအိမ်ဆိုးတွေဇကားများရံဖြစ်ရတာတွေသားသမီးနဲ့မိဘကြမိဘနဲ့သားသမီးကြမှာမလိုလားအပ်တဲ့အကြောင်းတရားတွေပေါပေါက်နိုင်တဲ့အခြေအနေလေးတွေရှိလို့ခရူးဆိုင်ပေးဖို့စားနေတဲ့မြတ်တာရကံပါရစေ။အောက်ကစလာ16ရက်နောက်ပိုင်းရတော့လာကောအတွက်တော်တော်ကိုကောင်းမယ်16ရက်နဲ့9ရက်ကြာတော့အထုခရူးဆိုင်အောက်ဂတ်စ်လ9ရက်နဲ့16ရက်အတွက်ကတော့ရန်ညံ့တယ်။နောက်အောက်ဂတ်စ်လ10ရက်9ရက်10ရက်12 13နေ့အထုခရူးဆိုင်ရမယ်။ခလုတ်ကတဲ့တိုက်တာပြဿနာဖြစ်ရှင်းရတာစိတ်မချမ်းမမြေဖြစ်เสียကိစ္စရက်တွေကြုံပေးရတတ်လို့အထုခရူးဆိုင်ပေကိုစားနေတဲ့မြတ်တာရက်ခံဖျားစီနော်ဒါလေးအထုတ်ခရူးဆိုင်ပေးဖို့စောင်းရံချောင်းရံမှာဆိုလို့ရှိရင်အင်္ဂါသာသမီးဆန်နေဆန်နေတဲ့အင်္ဂါတဟာစတာမတဲမမြတ်တဲ့အခြေအနေမျိုးကြုံတွေ့ရတတ်လို့အထုတ်ခရူးဆိုင်ပေးပါလို့စားနေတဲ့မေတ္တာရက်ခံဖျားစေ။ကံကြမ္မာကံလုပ်ငန်းကိုင်းရာစီးပွားတို့အစဉ်ပြေစေဖို့အတွက်ကလေးသူငယ်တဦးတယောက်ကိုမောင်းထုတ်စားပဲတောက်ပဲမောင်းတထုတ်မေတ္တာလက်ဆောင်ဝင်ငါပြီးကျွေးပေးပါအောက်ကစလာရှစ်လပိုင်းတဲ့မွေးနေ့တက်နေငွေနေ့မနက်နေ့လယ်ညနေလမ်းဆောင်လမ်းဖာနဲ့ဖြစ်စေကလေးသူငယ်တစ်စုံတစ်ဦးတယောက်ကိုမောင်းထုတ်တထုတ်
ဝယ်ပြီးတော့မေတ္တာလက်ဆောင်ပေးလိုက်ပါ။အတော့တော့အရန်သွင်းဝယ်ထားပြီးလို့ရှင်။ရန်ဆောင်လောက်ဖတ်မှာတောင်းရစားတော့သူကလေးတုံကတော့တောက်ရလက်ဝယ်ထည့်ပြီးလို့ပေးလိုက်ရပါလေ။ဒါဆိုလို့ရှင်အလုတ်အကိုင်းလုပ်ငန်းစီးပွားဂျောင်းကြီးဝယ်ရဲ့ကိစ္စတို့တော့တော့ကိုအောင်မြင်မဲ့ကောင်းကျိုးတို့ထူကြမယ်။လုပ်ငန်းစာတော့ကောင်းမွန်လာလိမ့်မယ်။ရုံရုံကြည်ကြည်မပြတ်မပွက်ပေးလို့ပါလို့စနေနဲ့တန်ငင်ရသားသမီးများအထွန်မြတ်သားရခပါစေ။တန်ငင်ရသားသမီးများလုံရင်ဆန္ဒများတလုံးတဝပြေဝနိုင်ကြပါစေ။မင်္ဂလာပါ။ဆရာရဲ့ဘေးဒင်ဟော့စတာများဘေးဒင်ယတရားများလာပြီးယတရားများ like share ဆောင်ရွက်ပေးသူများကိုလည်းအထူးကျေးဇူးတင်ပါတယ်။အခုလိုအမြဲတစေအားပေးကြွရှုကြတဲ့ဓမ္မိတ်ဆွေများကိုလည်းအထူးကျေးဇူးတင်ပါတယ်။